နျူကလ িয়ার လက်နက်နဲ့ပယ်ထိန်းတပ်ဒုံးတွေတိစောက်နိုင်အောင်မြောက်ကိုရီးယားကမြန်မြန်ဆန်ဆန်လုံနိုင်ခဲ့တဲ့အခွင့်အရေးရခဲ့တာမျိုးလို့အတိတ်ကအမှားမျိုးပြန်မလုံမိဖို့အမေရိကန်နဲ့တရုတ်နိုင်ငံတို့ကြားသဘောတူလက်ခံထားတယ်လို့သမ္မတထရမ့်ကကြေညာခဲ့ပါတယ် The entire civilized world must unite မြောက်ကိုရီးယားနိုင်ငံရဲ့ယူသွေးမှုတွေကိုယဉ်ဆိုင်မှုယဉ်ကျေးတဲ့ကဘာကြီးတစ်ခုလုံးအနေနဲ့တစည်းတစ်လုံးနဲ့ရှိရမှာဖြစ်ပြီးဒီကဘာလုံးကကျွန်တော်တို့ကိုစောင့်ကြည့်နေကြပါတယ်ဒါပေမဲ့တရုတ်သမ္မတရှီကျင့်ဖင်ကတော့မြောက်ကိုရီးယားအရေးနဲ့ပတ်သက်ပြီးတတိထားပြီးထိမ့်သိမ့်သိမ့်ပြောဆိုသွားခဲ့ပါတယ်堅定致力於ကိုရီးယားကျွမ်းဆွယ်ကနျူကလ িয়ার အရေးကိစ္စနဲ့ပတ်သက်ပြီးပြောရရင်ကိုရီးယားကျွမ်းဆွယ်မှာနျူကလ িয়ার လက်နက်ဖြုတ်သိမ်းရေးအောင်မြင်ဖို့နဲ့နိုင်ငံတကာနျူကလ িয়ার လက်နက်မပြန်ပွားရေးသဘောတူညီချက်အတိုင်းလှုပ်ဆောင်သွားဖို့တန်ဋိဌာန်အခိုင်အမာချမှတ်ထားတယ်ဆိုတာကျွန်တော်တို့အနေနဲ့ထပ်လောင်းပြောချင်ပါတယ်နှစ်ဖက်စလုံးကကုလသမဂ္ဂလုံခြုံရေးကောင်စီကချမှတ်ထားတဲ့ဆုံးဖြတ်ချက်တွေအတိုင်းဆက်ပြီးတော့တိတိကျကျနဲ့အပြည့်အဝအကောင့်ထည့်ဖော်သွားမှာဖြစ်ပါတယ်တစ်ချိန်တည်းမှာပဲနှစ်ဖက်စလုံးအနေနဲ့ဆွေးနွေးညှိနှိုင်းမှုတွေကနေတဆင့်ဖြေရှာနိုင်အောင်ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်အစောပိုင်းတော့တော့သမ္မတထရမ့်ကတရုတ်ခေါင်းဆောင်နဲ့ဆွေးနွေးပြောဆိုမှုအတွင်းမှာမြောက်ကိုရီးယားကိစ္စအပါအဝင်တခြားကိစ္စရပ်တွေမှာလည်းအလွန်ကောင်းမွန်တဲ့တိုးတက်မှုတွေရခဲ့တယ်လို့ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဖြေရှင်းနိုင်မယ့်နည်းလမ်းရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်။တရုတ်သမ္မတရှီကအမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုနိုင်ငံတော်အခမ်းအနားတွေကျင်းပရာပြည်သူ့ခမ်းမရဲ့အပြင်ဘက်မှာကော်ဇော့နီခင်ပြီးကြိုဆိုခဲ့တာဖြစ်ပြီးတော့အချိန်ထဲမှာပဲတရုတ်နိုင်ငံတော်စစ်တီဝိုင်းကလည်းနိုင်ငံနိုင်ငံတော်သချင်းတွေကိုတီးမုတ်အမြောက်တွေပစ်ဖောက်ကြိုဆိုခဲ့ကြတာဖြစ်ပါတယ်။ဒါပြန်သမရနှစ်ဦးဟာကုံသွယ်ရေးကိစ္စရက်တွေကိုလည်းဆွေးနွေးခဲ့ကြပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံကြားကုံသွယ်ရေးမညီမျှမှုတွေရှိတယ်ဆိုပြီးအမေရိကန်ဘက်ကအချင်းတော်ကြကလေးကပြောဆိုလာခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံနဲ့ကုံသွယ်ရေးမှာအမေရိကန်ရဲ့ကုံသွယ်ရေးလုံခြုံရေးမှုဟာနှစ်စဉ်မယုံကြည်နိုင်လောက်အောင်ကိုအမေရိကန်ဒေါ်လာဘီလီယံရာပေါင်းများစွာရှိပြီးဒီလိုမညီမျှမှုတွေဖြစ်အောင်အရင်အမေရိကန်အစိုးရတွေကခွင့်ပြုခဲ့တာဖြစ်တယ်လို့သမရထရမ့်ကပြောပါတယ်။ But I don't blame ကျွန်တော်အနေနဲ့တရုတ်နိုင်ငံကိုပြစ်မတင်ပါဘူး။နိုင်ငံတစ်ခုကသူတို့ရဲ့နိုင်ငံသားတွေအတွက်တခြားနိုင်ငံတစ်ခုအပေါ်မျက်ထုတ်တာဘယ်သူကပြစ်တင်နိုင်မလဲတရုတ်သမ္မတရှီကျင်းဖင်ကတော့နိုင်ငံကုံသွယ်ရေးသဘောတူညီချက်တွေနဲ့ပတ်သက်ပြီးတော့အခုလိုပြောပါတယ်ဟာ全球经济增长တရုတ်နဲ့အမေရိကန်ဟာကမ္ဘာအကြီးဆုံးစီးပွားရေးအင်အားကြီးနိုင်ငံနှစ်ခုဖြစ်ပြီးကမ္ဘာစီးပွားရေးကြီးထွားလာဖို့မောင်းနှင်ပေးတဲ့အရေးပါတဲ့ရန်နေရာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကုံသွယ်ရေးရင်းနှီးမြှုပ်နှံမှုပူးပေါင်းဆောင်ရွက်ရေးတွေကိုနောက်ထပ်တိုးချဲ့ဖို့နိုင်ငံတော်အဆင့်စီးပွားရေးမူဝါဒဆိုင်ရာရင်းနှီးမြှုပ်နှံမှုပူးပေါင်းဆောင်ရွက်ရေးအားကောင်းအောင်လုပ်ဖို့ကောင်းမွန်တည်ငြိမ်နဲ့မျှတတဲ့စီးပွားရေးနဲ့ကုန်သွယ်မှုဆက်ဆံရေးတွေဖြစ်ပေါ်လာအောင်လှုပ်ဆောင်သွားဖို့လိုအပ်ပါတယ်။သမ္မတထရမ့်ရဲ့တရုတ်နိုင်ငံခီးစဉ်တွင်အမေရိကန်ဒေါ်လာ250ဘီလီယံတန်ဖိုးရှိတဲ့စီးပွားရေးသဘောတူညီချက်တွေကိုလက်မှတ်ထိုးနိုင်ခဲ့ကြတယ်လို့ခေါင်းဆောင်နှစ်ယောက်စလုံးကပြောနေကြပေမဲ့လည်းအဲ့ဒီနားလည်မှုစာချုပ်လာတွေဟာမဖြစ်မနေလိုက်နာမယ့်သဘောတူညီချက်တွေမဟုတ်တာကြောင့်တကယ်လက်တွေ့မှာတော့ဖြစ်လာနိုင်ခြင်းမှဖြစ်လာနိုင်မယ်လို့ပြောပါရခင်ဗျာ။